Education မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်အခုဒီမှာ sharing ပြုလုပ်ပေးမယ်အကြောင်းအရာလေးကတော့ soft function ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ရှင် soft function ဟာဆိုလို့ရှိရင် Microsoft Excel 365နဲ့အထက် version တွေမှာအသုံးပြုလို့ရပါတယ်အဲ့တော့ကျွန်မဒီမှာ table လေးတစ်ခုပေးထားပါတယ်ရှင်အဲ့ဒီ table လေးထဲမှာ soft function ကိုအသုံးပြုပြီးတော့မှကျွန်မတို့ data တွေကို ascend နဲ့ descend နဲ့လုပ်ပြသွားမှာပဲဖြစ်ပါတယ်ရှင်ကျမတို့ကဒီမှာ score လေးတွေပေးထားပါတယ်အဲ့ score လေးတွေကိုကျမတို့ ascending စီကြည့်မယ်ပြီးသွားလို့ရှိရင်တော့ descending စီကြည့်မယ်ပေါ့နော်အဲ့ဒါကို soft function အသုံးပြုပြီးတော့မှပြုလုပ်သွားပေးမှာဖြစ်ပါတယ်ရှင်အဲ့တော့ကျမက product ဆိုတဲ့နေရာမှာ E7 ဆိုတဲ့နေရာပေါ့နော် E7 ဆိုတဲ့ cell မှာကျမက soft function ကိုစတင်ပြီးတော့မှရေးပါမယ်ရှင်အဲ့တော့ကျမ soft function ရေးဖို့အတွက်ကျမ equal ကိုအရင်ဆုံးစရေးပါတယ်ပြီးသွားရင်တော့ soft ဆိုတဲ့ SOR ဒီ soft ဆိုပြီးတော့မှရိုက်လိုက်ပြီးတော့တက်တစ်ချက်ပုံပါတယ်ရှင်သူစီမှာစာဦးဆုံးရေးရမယ်အကြောင်းအရာကတော့ array ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ် array ဆိုတာကတော့ကျမတို့ကိုယ့်ရဲ့ soft လုပ်မဲ့ data တွေကို selection ပေးတယ်လို့ပဲမှတ်ထားပေးပါရှင်အဲ့တော့ကျမကsource လုပ်မဲ့ data က product နဲ့ school ဆိုတဲ့ column တိုင်းတွေကို source လုပ်မှာဖြစ်ပါတယ်အဲ့တော့ product က B7 ကနေစပြီးတော့ကျမတို့က C12 ဖြည့်ကို selection ပေးလိုက်ပါတယ်အဲ့ဒါက array ပဲဖြစ်ပါတယ် comma ထုတ်ပါမယ်ရှင်အဲ့တော့ကျမတို့က soft index ဆိုတာက column လေးတွေကိုပြောတာပေါ့နော်ဒီနေရာမှာကျမတို့ array ပေးထားတဲ့ column ကနှစ် column ရှိပါတယ် product column ကကြတော့1လို့သတ်မှတ်ပြီးတော့မှ score column ကတော့2ဖြစ်ပါမယ်နောက် column တွေရှိသေးရှင်တော့3 4 5ဆိုပြီးတော့မှရေးလို့ရပါတယ်အဲ့အထဲကမှကျမတို့က1 2 column နှစ်ခုထဲကမှကျမတို့ကဘယ်ကောင်ကို soft လုပ်မှာလေကျမတို့ကဘယ်ကောင်ကို soft လုပ်မှာလဲပုံမူတည်ပြီးတော့မှ soft index ကိုအကိန်းကနေနေခွဲသွားမှာဖြစ်ပါတယ်အဲ့တော့ကျမရဲ့ဒီ column က2 column ရှိတယ်ကျမ soft လုပ်မှာကscore ဆိုတဲ့ column ကို solve လုပ်မှာဖြစ်ပါတယ် score ဆိုတဲ့ column က2ဆိုတဲ့ column ဖြစ်တဲ့အတွက်ကြောင့်မို့ကျမက2ဆိုပြီးတော့မှရေးလိုက်ပါတယ် comma ကုတ်ပါတယ်ပြီးတော့ soft order ဆိုပြီးတော့မှထပ်မံပြီးရေးရမှာဖြစ်ပါတယ် soft order မှာ ascending ရယ် descending ရယ်ဆိုပြီးတော့ရှိပါတယ် ascending ကကြတော့1ဖြစ်ပြီးတော့ descending ကတော့ -1 ဖြစ်ပါတယ်တကယ်လို့ကျမတို့က ascending like ဒီခြေဘယ်ကိုစီမယ်ဆိုလို့ရှိရင်တော့ ascending ကိုရွေးပြီးတော့လို့ရှိရင်ဒီနေရာမှာ enter ခောက်လိုက်လို့ရပါတယ်မဟုတ်ဘူးဆိုလို့ရှိရင် by column ကိုဆက်ရွေးလို့ရပါတယ် by column ဆိုတာက source by column နဲ့လုပ်မှာလား source by row နဲ့လုပ်မှာလားဆိုပြီးတော့မှခွဲခိုင်းတာပဲဖြစ်ပါတယ် source by column နဲ့လုပ်မယ်ဆိုရင် true ကိုရွေးရပြီးတော့မှ source by row နဲ့လုပ်မယ်ဆိုလို့ရှိရင်တော့ false ကိုရွေးရမှာဖြစ်ပါတယ်အဲ့တော့ default အနေဖြစ်တော့ source by column ပဲမရွေးခဲ့ဘူးဆိုလို့ရှိရင်ပေါ့နော် source by column ဖြစ်မှာပါအဲ့တော့ဒီမှာမရွေးတော့ပါဘူး green လေးပိတ်ပြီးတော့ဒီမှာ enter ခောက်လိုက်ပါပြီဒါဆိုရင် formula ကိုတစ်ချောင်းပဲရေးရပါတယ်ရေးပြီးသွားလို့ရှိရင်တော့ကျမတို့ကကျန်တဲ့ဟာတွေကသူ့ဘာသူ auto fill နဲ့ဝင်သွားတာဖြစ်ပါတယ်ရှင်ကျမတို့အရင်တုန်းကရှေ့က formula တွေဆိုလို့ရှိရင် formula function တစ်ခုရေးလိုက်ပြီးဆိုတာနဲ့ကျန်တဲ့ cell တွေမှာလိုက်ပြီးတော့မှပြန်ပြီးရေးရတာမျိုးတွေရှိရပေါ့နော်ဒါကကြတော့ soft function မှာကရေးစရာမလိုဘူးကိုရဲ့ဖြစ်မဲ့ထိတ်ဆုံး cell မှာပဲ function ကိုရေးလိုက်ပြီးဆိုတာနဲ့ကျန်တဲ့ data တွေက auto ဖြစ်သွားပြီးတာဖြစ်ပါတယ်ကျန်တဲ့ function တွေ auto ဒီမှာရေးထားပြီးတာဖြစ်ပါတယ်အဲ့တော့ကျမတို့က ascending စီထားတာဖြစ်တဲ့အတွက်ကြောင့်မလို့သေးတာကနေငယ်တာကနေပြီးတော့မှကြီးတာကိုပြောင်းသွားပါတယ်တကယ်လို့ descending ဆိုတာဆိုမယ်ဆိုလို့ရှိရင်descending တာစီမယ်ဆိုလို့ရှိရင်တော့များရာကနေနည်းရာတွေကိုသွားပြီးတော့မှသူက descending စီသွားပေးတာဖြစ်ပါတယ် soft function ဒါဆိုရင်ကျမတို့ဒီနေရာမှာ900လို့ရိုက်ထည့်ကြည့်မယ်နော် orange ကို900လို့ရိုက်ထည့်ကြည့်မယ်ပထမတော့ orange က40ပဲရှိတော့ descending စီလိုက်တဲ့အချိန်မှာအောက်ရောက်သွားတယ်အဲ့တော့ orange ကို900လို့ရိုက်ကြည့်တဲ့အခါကျရင် descending formula နဲ့ရေးထားတော့ဘယ်လောက်ရောက်မလဲဆိုတာကျမတို့အဲ့ဒါခောက်ပြီးကြည့်လိုက်အောင်ဒါဆိုလို့ရှိရင် orange ဆိုလို့ရှိရင်900လို့ရိုက်ထည့်လိုက်တာနဲ့အပေါ်ကို descending စီထားရတဲ့အများဆုံးဖြစ်တဲ့အတွက်ကြောင့်အပေါ်ကိုရောက်သွားတယ်ပေါ့နော်ဟုတ်ကဲ့ပါရှင်ဒါကတော့ကျမ soft function အကြောင်းလေးကို
ပြသွားပေးတာဖြစ်ပါတယ်ရှင်လူကြီးမှုလို့လည်းဒီ function ကိုနားလည်သဘောပေါက်မယ်လို့ကျွန်မမျှော်လင့်ပါတယ်ရှင်ကဲ၍ကျွန်မဗီဒီယိုလေးကလူကြီးမင်းတို့အတွက်တစ်စုံတရာအကျိုးရှိခဲ့မယ်ဆိုလို့ရှိရင် share ပြုလုပ်ပေးဖို့အတွက်တောင်းဆိုလိုပါတယ်ရှင်ကျွန်မတို့ရဲ့ Facebook page လေးကိုလည်း like and follow လေးပြုလုပ်ထားပေးပါရှင်အသစ်တော့ Excel နဲ့ပတ်သက်တာတွေ Power BI နဲ့ပတ်သက်တာတွေနဲ့အခြားတော့သင်ခန်းစာတွေကိုကျွန်မတို့ sharing ပြုလုပ်သွားပေးမှာဖြစ်ပါတယ်ရှင်။မဲဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်မလို့အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။